မခူနာကော်ဖီမှာအကောင်းဆုံးကော်ဖီစီးတွေကိုအေးခဲခြင်းမီးပညာနဲ့ထုတ်ထားပါတယ်။ဒါကြောင့်ကော်ဖီအနေရတာတွေဟာအပူနဲ့အထောက်ခံလိုက်သလိုပြည့်ပြည့်ချင်းမရှိဘဲကော်ဖီရဲ့အရည်သွေးကိုအကောင်းဆုံးထိန်းသိမ်းထားနိုင်ပါတယ်။အကောင်းဆုံးကော်ဖီစီးတစ်စက်ချင်းစီရဲ့ထူးခြားရတာမခူနာမင်္ဂလာပါရှင်အခုတစ်ပတ်အတွင်းကမ္ဘာသတင်းမီဒီယာစာမျက်နှာတွေထပ်မဆိုရင်တော့တရုတ်နိုင်ငံမှာစတင်ဖြစ်ပွားခဲ့တဲ့ဝူဟန်ဗိုင်းရပ်အကြောင်းအရာပါပဲဒီဝူဟန်ဗိုင်းရပ်အကြောင်းအရာနဲ့အတူတရုတ်ကဒီဝူဟန်မှာဒီဗိုင်းရပ်ပိုးကာကွယ်နိုင်ဖို့အတွက်ကရင်တထောင်ဆန့်စည်းရုံကြီးကို6ရက်အတွင်းမှာအပီးတည်ဆောက်မယ်ဆိုတဲ့ကိစ္စပါပဲအခုတစ်ပတ်ရဲ့တစ်ပတ်အတွင်းလှုပ်လှုပ်ခတ်ခတ်နိုင်ငံတကာသတင်းအစီအစဉ်မှာကတော့တရုတ်ကဒီဝူဟန်မြို့မှာတည်ဆောက်မဲ့ကရင်တထောင်ဆန့်စည်းရုံကြီးကို6ရက်အတွင်းအပီးသက်ဘလို့တည်ဆောက်သွားမလဲဆိုတာကိုအချက်အလက်အကောင်းကောင်းနဲ့ပြီးလို့ရှိရင်တော့သတင်းအချက်အလက်ပြပြဆုံးဆုံးနဲ့တုံးသက်တင်ဆက်ပေးသွားမှာပါတရုတ်နိုင်ငံမှာပြင်းထန်အဆုတ်ရောင်ဗိုင်းရပ်ပိုးတစ်ခုကူးစက်နေတဲ့ကိစ္စဟာလက်တလုံးမှာနိုင်ငံတကာကအယုံအဆိုင်ဆုံးကျန်းမာရေးချိန်ချောင်းမှုတစ်ခုဖြစ်လာပါတယ်တရုတ်အာဏာပိုင်တွေအနေနဲ့လည်းဝူဟန်မြို့ကအစပြုခဲ့တဲ့ဗိုင်းရပ်ကိုထိန်းချုပ်နိုင်ဖို့ပတ်ပေါင်းစုံကနေအစွမ်းကုန်စ조사နေရပါတယ်။အခုသတင်းပတ်မှာတရုတ်အစိုးရမီဒီယာတွေကဝူဟန်မြို့မှာကရင်တထောင်ဆန့်စေးရုံတစ်ခုကို6ရက်အတွင်းမှာအပီးတည်ဆောက်မယ်ဆိုပြီးကြေညာလိုက်တာပါ။ဒီဆောက်လုပ်ရေးလုပ်ငန်းစဉ်ကိုလက်တွေ့အစပြုနေပြီးဖြစ်ပြီးတော့လာမဲ့သတင်းပတ်မှာအဲ့ဒီစေးရုံတစ်ကိုစတင်အသုံးပြုနိုင်တော့မယ်လို့လည်းသိရပါတယ်။ဒီစေးရုံသစ်တိဆောက်ဖို့ရာထားတဲ့အချိန်ကန့်သက်ချက်နဲ့ပတ်သက်လို့တန်နရမေကွန်းတွေထွက်ပေါ်လာတဲ့ဆိုတာကလည်းတကယ်ကိုသဘာဝကျလွန်ပါတယ်လူနာတထောင်အပြင်ဆရာဝင်တွေအခြားကျန်းမာရေးဝန်ထမ်းတွေပါအလုံလောက်ရမှာဖြစ်ပြီးတော့စုံလင်များပြလွန်လာတဲ့စေဘဆိုင်ရာကရိယာတွေရှုပ်ထွေးလွန်းတဲ့ဖွဲ့စည်းပုံယူနစ်တွေအများကြီးပါဝင်နေမဲ့စေးရုံသစ်ကြီးတစ်ခုကို6ရက်နဲ့အပီးတိဆောက်မယ်ဆိုတော့ဒီအဆောက်အုံရဲ့ကြန့်ခိုင်မှုအပိုင်းပေါ်မှာစိုးရိမ်ကြတာဖြစ်တဲ့ကိစ္စတစ်ခုပါပြီးတော့တတ်မှတ်ကာလတဲမှာရောအမှန်တကယ်ပဲစေးရုံကိုတိဆောက်နိုင်ပါမလားဆိုတာကလည်းမေကွန်းကောင်တစ်ခုပါပဲဒီလိုမေကွန်းနေအတွက်အဖြေကတော့တရုတ်ဟာကရင်တထောင်ဆန့်စေးရုံကြီးတစ်ခုကို6ရက်အတွင်းမှာခိုင်ခိုင်မာမာနဲ့မြန်မြန်ဆန်ဆန်တိဆောက်နိုင်တဲ့အစွမ်းမျိုးတကယ်ရှိနေတယ်ဆိုတာပါပဲ2003ခုနှစ်တုန်းကတရုတ်နိုင်ငံမှာ SARS virus ကူးစက်လာတော့ကဒီလိုအရွယ်အစားရှိတဲ့ဆေးရုံကိုတရုတ်ဟာ9ရက်ထဲနဲ့အပြီးတိစောက်ပြခဲ့ပူးပါတယ်။18နှစ်လောက်ကြာမြင့်ပြီးတဲ့နောက်အချိန်မှာတရုတ်ဟာမျက်နှုံးဖြင့်စောက်လုပ်ရေးလုပ်ငန်းခွင်တွေနဲ့ပတ်သက်ပြီးပုံမစမ်းသစ်တဲ့နည်းပညာတွေကိုပိုင်ဆိုင်လာပါပြီ။ဒါကြောင့်မို့ဝူဟန်မြို့ကဆေးရုံကလည်းအာဏာပိုင်တွေကြွေးကြော်ထားသလို6ရက်လောက်နဲ့တင်လူနာတွေကိုလက်ခံကုသပေးဖို့အသင့်အနေအထားဖြစ်နေမယ်လို့ယုံကြည်ရပါတယ်။တရုတ်မှာထုတ်လုပ်တဲ့ပစ္စည်းတွေရဲ့အရေးအသွေးပိုင်းအားနည်းချက်တွေကြောင့်နိုင်ငံတကာမှာနာမည်ပြတ်ရတဲ့ကာလတွေအချိန်အတော်ကြာရှိခဲ့ပူးပါတယ်။ဒါပေမဲ့လည်းနောက်ပိုင်းနှစ်တွေမှာတရုတ်ဟာဒီနာမည်ဆိုးကိုခြေဖြတ်နိုင်ဖို့ထုတ်ကုန်အရေးအသွေးကိုတိတိတတ်တာပဲမြင့်တင်ခဲ့ပါတယ်။ဆောက်လုပ်ရေးကဏ္ဍမှာဆိုရင်လည်းအရေးအသွေးပိုင်းမှာပို့ပြီးတော့ကြက်မှတ်လာသလိုသတ်မှတ်စံနှုန်းတွေချိုးဖောက်တဲ့ကုမ္ပဏီတွေအပေါ်မှာလည်းပြင်းထန်တဲ့ပြစ်ဒဏ်တွေချမှတ်ခဲ့တယ်။ပြီးတော့နည်းပညာပိုင်းခင့်မီစမ်းသစ်ဖို့အစိုးရဘက်ကလည်းကူညီပံ့ပိုးခဲ့တယ်။အရှင်တွေကလူအင်အားအလုံးရင်သုံးချနိုင်တယ်ဆိုတဲ့အာသာချက်ဟာရှိနေပြီဖြစ်တာကြောင့်တေဟွာအရေးအသွေးပိုင်းမှာစိတ်ချရတဲ့အဆောက်အုံတွေကိုမျက်နှုံးမြင့်တိဆောက်နိုင်တဲ့ဤပညာပိုင်းမှာကမ္ဘာရှေ့ဆောင်နိုင်ငံကြီးတစ်ခုလိုတောင်ဖြစ်လာပါပြီ2015တုန်းကတရုတ်ဆောက်လုပ်ရေးကုမ္ပဏီတစ်ခုဟာခြံရှားမြို့မှာ58ထပ်မြင့်တဲ့မိုးမျော်တိုက်ကြီးတစ်လုံးကို19ရက်ထင်းနဲ့အပီးတီဆောက်ပြခဲ့ပူးပါသေးတယ်။အဲ့ဒီတုန်းကအခြားနေရာတစ်ခုမှာလည်းအဆောက်အုံဖွဲ့စည်းပုံအပိုင်းလိုက်တက်ဆင်ပြီးမှမိုးပြန်တိုက်ကြီးမှအဝင်ခွင်ကျလာပြီးတော့ချိတ်ဆက်တဲ့ဤစနစ်ကိုအသုံးပြုခဲ့တာပါ။အဲ့ဒီနေပညာဟာငွေကုန်ကြေးကျပိုတက်တာပြီးဖြက်စီအားပြင်းထန်တဲ့ငလျင်ကြီးတွေရဲ့တံကိုယ်တော်ကြန့်ကြန့်ခံနိုင်တဲ့အထိစိတ်ချရတယ်လို့လဲဆိုပါတယ်အခုဝူဟန်မှာတိဆောက်မဲ့ဆေးရုံမှာဒီလိုနီးစနစ်မျိုးသုံးမသုံးကတော့တေချာမသိရပါဘူးဒါပေမဲ့အကြမ်းမကြပြောလို့ရတာကတော့တရုတ်ဟာထိရောက်အားကောင်းတဲ့မျက်နှုံးမြင့်စောက်လို့ရနေပညာတွေပိုင်ဆိုင်ထားတယ်ဆိုတော့ကိုအချိန်ချင်းတက်တေပြထားပြီးပြီဆိုတဲ့ကိစ္စပါပဲလူပေါင်း70တန်းလောက်နေထိုင်တဲ့ဝူဟန်မြို့မှာအခုဆိုရင်ဗိုင်းရပ်ကူးစက်ခံရရသူ1000ကျော်သွားပါပြီ။သေဆုံးသူဦးရေကလည်းဇန်နဝါရီလ25ရက်အထိအခြေအနေအရ40ကျော်ထိများပြားလာပါပြီ။မြို့ထဲကဆေးရုံတွေရဲ့ကူးစက်ရောဂါအဆောင်တွေမှာလူနာတွေထပ်ပြီးတော့လက်ခံလို့မရတော့တဲ့အထိကိုပြည့်ရှံနေပါပြီ။ဒါကြောင့်လည်းဗိုင်းရပ်ပိုးရှိနေတဲ့လူနာတွေကြီးတီးတန့်ထားရှိနိုင်မဲ့ဆေးရုံတစ်ခုကိုအမြန်ဆုံးတည်ဆောက်ဖို့ဆုံးဖြတ်လိုက်ကြတာလည်းဖြစ်ပါတယ်။ဒီဆေးရုံတိဆောက်ဖို့ကုန်ကျစရိတ်တွေဘာတွေကိုလဲတရုတ်အစိုးရဟာဂရုစိုက်နေမှာတော့မဟုတ်ပါဘူးဝူဟန်ကဆေးရုံတိဟာဗိုင်းရပ်ကူးစက်ခံထားရသူတွေကိုတီးတန့်ခွဲခြားစုစည်းထားတဲ့ပိုးသတ်ဆုံး area တစ်ခုဖြစ်လာပါလိမ့်မယ်
တရုတ်မီဒီယာတွေမှာထုတ်လွှင့်ပြသထားတဲ့ဗီဒီယိုတွေအရာကတော့ရှာနဲ့ချီများပြားလာတဲ့မြေတူးစက်ကြီးတွေကဆေးရုံတိဆောက်မဲ့မြေနေရာမှာမြေတူးမှုတွေကိုတက်ညီလက်ညီလှုပ်ဆောင်နေရကိုတွေ့ရပါတယ်။ဝူဟန်မြို့ကိုပြင်ပကပါနဲ့အဆက်အသွယ်ရှားရီဖြတ်တောက်ထားပေမဲ့အဝေးပြေးလမ်းတွေမှာတော့ကရိန်းတွေအပါဝင်အေယာမရန်ရာကြီးတွေတင်ဆောင်ထားတဲ့ထရက်ကားကြီးတွေတပွဲပွဲဝင်ရောက်လာနေပါတယ်။ဆေးရုံဆောက်မဲ့မြေကွက်ဟာစတူရမ်းမီတာ 2,000 လောက်ကျယ်ဝန်းပြီးမူလကတော့အများပြည်သူအပန်းဖြေဥယျာဉ်ဆောင်စီမံကိန်းတစ်ခုအထက်ရှားထားတဲ့နေရာပါ။ဆေးရုံရဲ့အခြေခံဖွဲ့စည်းပုံဟာ2003ခုနှစ်တုန်းကစားရောဂါကူးစက်မှုကိုတွန်းလှန်နိုင်ဖို့ဘေကျင်းမြို့တော်မှာအမြန်တည်ဆောက်ခဲ့တဲ့ဆေးရုံရဲ့ပုံစံမျိုးပဲဖြစ်မယ်လို့ဆိုပါတယ်။တရုတ်ဟာအကြီးစားအဆောက်အုံတွေကိုမြန်နှုံးမြင့်မြင့်တည်ဆောက်နိုင်တဲ့အစွမ်းမျိုးလက်တွေ့ပိုင်ဆိုင်ထားပြီးဘျူရိုကရေစီကျိုးနီစနစ်တွေဘတ်ဂျက်လိုအပ်ချက်တွေလိုမျိုးအဟံအတားအကန့်တတတာမရှိဘူးဆိုရင်ဂရင်တထောင်ဆန်ဆေးရုံကြီးတစ်လုံးကို6ရက်နဲ့အပြီးတည်ဆောက်ဖို့ဟာတေချာပေါက်အာမခံနိုင်တယ်လို့တရုတ်ကကမ္ဘာ့ကျန်းမာရေးသုတေသီရန်ဆောင်ဝမ်ကပြောပါတယ်။ဒီလိုဆေးရုံတည်ဆောက်ဖို့အတွက်နိုင်ငံအနှံ့အပြားကအင်ဂျင်နီယာတွေကလည်းတက်ညီလက်ညီလာရောက်ပူးပေါင်းကြတယ်လို့လည်းသိရပါတယ်။ဆေးရုံမှာလိုအပ်တဲ့ဆေးဝါးတွေအတွက်လည်းပူစရာမလိုပါဘူးဆေးဝါးဆက်ရုံတွေကထုတ်လုပ်တဲ့ပမာဏတွေမြင့်တင်ထားပြီးဝူဟန်ဆေးရုံကမှာယူပြီးဆိုတာနဲ့ဆေးဝါးနဲ့ဆေးမဆိုင်ရာပစ္စည်းတိုင်းကိုအလင်းမြောင်ထောက်ပံ့ပေးသွားမှာပါဒါအပြင်အခုသတင်းပတ်မှာတရုတ်ပြည်သူလူမျိုးရေးတပ်ကဆစ်ဆရာဝင်တွေနဲ့ကျန်းမာရေးဝန်ထမ်း150ဟာဝူဟန်ကိုအားဖြည့်ဖို့တောင်းရောက်ရှိလာပါပြီဒီအင်အားစုတွေကအချို့ဒါမှမဟုတ်အများစုကလည်းအသစ်တည်ဆောက်နေတဲ့ဆေးရုံမှာတာဝန်ထမ်းဆောင်နေမဲ့အလားအလာတွေရှိနေပါတယ်ဝူဟန်ကဆေးရုံအသစ်နဲ့ပတ်သက်ပြီးတော့ကိုကကြည့်နိုင်တာကတော့2003ခုနှစ်စားရောဂါကူးစက်မှုအထုတ်အထိပ်ကာလမျိုးမှာဗေကျင်းကရှုတ်တန့်ရှန်ဆေးရုံကိုဘလို့တိဆောက်ခဲ့လဲဆိုတာပါပဲ။အဲ့ဒီတုန်းကလည်းစားရောဂါဗိုင်းရပ်ပိုးဆွဲကပ်နေတဲ့တန်တရာရှိလူနာတွေကိုထားရှိဖို့အတွက်ပိုးသတ်ဆောင်တစ်ခုအနေနဲ့အဲ့ဒီဆေးရုံကို9ရက်ထဲနဲ့အပြီးတိဆောက်ကြတာပါ။တရားဝင်အသိမှတ်ပြုတာမျိုးတော့မဟုတ်ပေမဲ့ဒါဟာဆေးရုံတစ်ခုကိုအမြန်ဆုံးတိဆောက်နိုင်တဲ့ကမ္ဘာစံချိန်လို့တော့ဆိုနိုင်ပါတယ်။အဲ့ဒီတုန်းကလူပေါင်း 4,000 လောက်ဟာနေဆိုင်ညဆိုင်တွေခွဲပြီးတော့24နာရီလုံးလုံးအရင်အနာမရှိသေးပဲဆောက်လုပ်ရေးကဏ္ဍကိုအကောင့်ထဲပေါ်ခဲ့ကြတာပါ။ဒါကြောင့်လဲသတ်မှတ်ချက်အမီဆေးရုံကြီးတစ်ခုလုံးကိုဆောက်လုပ်ပြီးစီးခဲ့ကြပါတယ်။အဲ့ဒီဆေးရုံထဲမှာဆိုရင်ဓာတ်မှန်ကန် CT scan ဖတ်ဆစ်ဆေးတဲ့အခန်းအရေးပေါ်လူနာကျက်မှတ်ကုသတဲ့အခန်းဓာတ်ခွဲကန်စတဲ့အင်္ဂါရက်တွေအကုန်လုံးစုံစုံလင်းလင်းပါဝင်ပါတယ်။အဆောင်တိုင်းမှာလဲရေချိုးကန်အင်တာအပြည့်အစုံဖွဲ့စည်းထားပါတယ်။နလလောက်အတွင်းမှာတရုတ်တနိုင်ငံလုံးကစားရောဂါဗိုင်းရပ်ကူးစက်ခံရသူစုစုပေါင်းရဲ့ခုနှစ်ပုံတပုံကိုအဲ့ဒီဆေးရုံကလက်ခံကုသပေးခဲ့တယ်။တရုတ်မီဒီယာတွေကဒီဆေးရုံတည်ဆောက်မှုဟာဆေးပညာသမိုင်းမှာစံတင်လောက်တဲ့စွမ်းဆောင်မှုတစ်ခုအဖြစ်ဂုဏ်ပြုချီးကျူးခဲ့ကြပါတယ်။အခုတော့သမိုင်းကြောင်းတပတ်လည်ပြီးဝူဟန်မှာဒီလိုဆေးရုံနောက်တစ်ခုတည်ဆောက်ရဖို့အကြောင်းဖန်လာပါပြီ။တရုတ်အာဏာပိုင်တွေအနေနဲ့ဗိုင်းရပ်ကူးစက်မှုကိုအမြန်ဆုံးကန့်သတ်ထိန်းချုပ်နိုင်ဖို့အစွမ်းကုန်အားထုတ်နေတယ်ဆိုတာကတော့တကယ်ကိုမြင်သားပါတယ်။ဝူဟန်ကဆေးရုံတွေဟာလက်ရှိတကမ္ဘာလုံးကစိုးရိမ်တကြီးစောင့်ကြည့်နေရတဲ့ကျန်းမာရေးဆိုင်ရာချင်းချောက်မှုအသစ်တစ်ခုကိုတွန်းလှန်ရမှာအရေးပါတဲ့အလှည့်အပြောင်းတွေယူဆောင်ပေးတဲ့နေရာမျိုးဖြစ်လာဖို့မျှော်လင့်ချက်ထားစောင့်ကြည့်သွားရမှာပါ။